乱的，夜乱的，都比俺地上那边。 ဒါကတော့စိမ်မန်းကြောင်အဝပိုင်းဖြစ်ပါတယ်စိမ်မန်းကြောင်အဝပိုင်းမောင်စုအေမောင်စုရဲ့တေကူတော်ဒါတင်းတင်းအောင်စပါးစီရတိဆုံးဖြူများဖြစ်ပါတယ် Thank you.